120 billion ကျော်ထပ်ပြီးအစိုးရဖွဲ့ကတောင်းနေဆိုတာကတော့ဟိုတော်တော်လေးကိုလွန်လာပေါ့နော်ဒီလိုသုံးရက်ကြာပြုလို့မယ်ရန်ကုန်တိုင်းလွတ်တော်ရဲ့အထူးစည်းဝေးမှာရန်ကုန်တိုင်းအစိုးရက 2015 ဘဏ္ဍာနှစ်အတွက်ဘတ်ဂျက်ကိစ္စကိုအဓိကထားဆွေးနွေးမှာဖြစ်တာကြောင့်တော်တော်ကိုယ်စားလှယ်ဒေါ်ညိုညိုတင်းကတော့ဒီတစ်ခေါက်ကပတ်စံတောင်းတဲ့အစည်းအဝေးဖြစ်တယ်လို့မှတ်ချက်ပေးခဲ့ပါတယ်ရန်ကုန်တိုင်းအစိုးရအနေနဲ့အရင်ကလမ်းခင်းဖို့ 80 billion ကျော်တောင်းဆိုခဲ့ဘူးသလိုအခုတစ်ခါလဲဘီလီယံတရ20ကျော်တောင်းဆိုတာဟာမဖြစ်တဲ့ဘူးလို့ဝေဖန်ခဲ့ပါတယ်။ လွတ်တော်ရင်တချို့တောင်းဆိုချက်တွေကိုပယ်ချတာဟာအစိုးရအဖွဲ့ရဲ့အကျိုးမြတ်နဲ့သက်ဆိုင်နေတယ်လို့သုံးသပ်ခဲ့ပါတယ်။ဒီနှစ်အတွက်လမ်းခင်းဖို့ကို80 billion အများပြည်သူလူထုထင်နေကြသလိုပေါ့ဒီလိုစီးပွားရေးဆန်တဲ့အဆောက်အဦနေခွင့်ပြုထားခြင်းအပြင်အစိုးရအဖွဲ့အနေနဲ့အကျိုးအမြတ်များစွာရနေတယ်ဆိုတာကိုထင်ရှားနေတာပေါ့နော်ဒါကြောင့်မလို့စီစဉ်မရှိဘူးလို့ပြပြတတ်တာပြောတာနေမှာပေါ့နော်ရန်ကုန်တိုင်းအစိုးရအနေနဲ့ထိုင်းကိုအကျွေးဆက်ဖို့ကိစ္စတွေရှိနေတာမို့လက်ရှိဒေါ်လာဈေးတက်မှုကြောင့်ဘတ်ဂျက်ထပ်တောင်းရတဲ့ကိစ္စအပါအဝင်တခြားဘဏ္
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။ဒီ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 နေ့ကတော့ဒီနေ့ပဲ
ကျမတို့အဲ့ဒီအပွဲတွေကိုနားထဲကလေးတွေဆရာဆရာမတွေကိုဝေးချင်မယ်ဆိုလို့ရှိရင်ဒါကျမတို့အဲ့ဒီအပွဲတွေကိုနားထဲကလေးတွေဆရာဆရာမတွေကိုဝေးချင်မယ်ဆိုလို့ရှိရင်တို့မနေ့၄နာရီခဲ့ရဆွေးချရတယ်ဆိုတော့ကျမတို့သိရပါတယ်အဲ့တော့ကျမတို့လွတ်တော်ကိုယ်စားလှယ်ချင်းများလေးပဲမိမိတို့ရဲ့တာသမီတွေမိမိတို့ရဲ့ဒါဆွေမျိုးတွေဆိုဒီလိုမနေ့၄နာရီခဲ့ရလာပြီးတော့ပွဲစတာမနေ့၆နာရီခွဲ
ဒီနေ့ဒီအဆိုကိုဒီလိုမဖြစ်သင့်မဖြစ်ခိုက်တာဒီနေ့ဒီအချိန်ကာလမှာမဖြစ်သင့်တော့ဘူးလို့ယူဆတဲ့အတွက်ကြောင့်ဒီအခုလိုမျိုးဒီအဆိုကိုပြန်ပြရခြင်းဖြစ်ပါလိမ့်ရှင်။